္ဂလာပါရှင်တတင်းမီဒီယာကွန်ရဲ့နဝမီဒီယာဂရုပရဲ့ podcast အစီအစဉ်ကနေကြည့်စုပါရယ်ဒီအစီအစဉ်ကတော့တိုင်းဒေသတွေထဲကဖြစ်ပျက်တွေနဲ့ဆက်စပ်တဲ့တတင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါရယ်နဝမီဒီယာဂရုပရဲ့ podcast link ချက်တူတိုင်းရဲ့နားဆင်နိုင်တယ်လို့ download လုပ်ထားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်းလေးရပါရယ်ကျမကနူးနူးပါဒီနေ့မှတင်ဆက်ပေးမယ့်တဲ့တင်တွေကတော့ရှမ်းပြည်နယ်မြောက်ပိုင်းမှာ TNLA နဲ့စစ်ကောင်စီတပ်တို့တိုက်ပွဲတွေပြန်လည်ဖြစ်ပွားနေပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာတိုက်ပွဲတွေနဲ့လက်နက်ကြီးတွေပစ်ခတ်တာတွေကြောင့်အရတားချိခိုက်တံရရတာတွေရှိနေပါတယ်။ကချင်ပြည်နယ်မှာတော့ဝရဆုပ်ပြည်သူစစ်ကတနိုင်းလီတို့လက်မပေါ်မှာရှိတဲ့ရှထုဆုပ်ကျေးရွာကဒေသခံ9ယောက်ကိုဖမ်းဆီးသွားပါတယ်။ပလောမှာတော့ဒေသခံ3ယောက်မိုင်းနှမိပြီးကိုခန္ဓာအောက်ပိုင်းချိခိုက်တံရရရှိခဲ့ပါတယ်။တဲ့ဒင်ပေဘချက်တွေချင်းမှာတော့ထိုင်းဂရီနီနေဆာမှာရှိတဲ့စစ်ပေးဆောင်စခန်းတစ်ခုကိုစစ်ကောင်စီတပ်ကလေရင်နဲ့ပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်လူချိခိုက်တေဆုံးမှုတွေရှိတယ်ဆိုတဲ့တဲ့ဒင်ပေဘချက်ကိုကြားကြရမှာပါအခုတော့တဲ့ဒင်တွေကိုကျမနဲ့အတူကိုစောပြရတင်ဆက်ပေးသွားမှာပါမြောက်သားလူမျိုးရေးတပ်မတော် PSLF TNL နဲ့စစ်ကောင်စီတပ်တို့မူဆန်မြို့နယ်နဲ့မိုင်းကောင်မြို့နယ်တို့မှာတိုက်ပွဲတွေပြန်လည်ဖြစ်ပွားနေပါတယ်။စစ်ကောင်စီတပ်နဲ့ PSLF TNL တပ်တို့ကြားတိုက်ပွဲဖြစ်ပွားတာမရှိဘဲအချိန်တော်တော်ကြာကြာရပ်တန့်နေရကနေပြီးခဲ့တဲ့ဇူလိုင်လ10ရက်နေ့နဲ့17ရက်နေ့တို့မှာနှစ်ရက်ဆက်တိုက်တိုက်ပွဲတွေပြန်လည်ဖြစ်ပွားလာတာဖြစ်ပါတယ်။ပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့ကမူဆန်မြို့နယ်နမ့်တောင်ချေရွာဘက်မှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဇူလိုင်လ10ရက်နေ့ကလည်းမိုင်းကောမြို့နယ်နမ်တွင်နာမှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ PSLF TNL ပြောရေးဆိုခွင့်ရှိသူယုံတဝက်ခံမျိုးသမီးတူဦးကပြောပါတယ်စစ်ကောင်စီတပ်က PSLF TNL လှုပ်ရှားရတဲ့ဘက်ကစစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်တိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့ TNL ကဆိုပါတယ်မူဆန်မြို့နယ်နမ်တောင်ချေရွာဖက်မှာတော့စစ်ကောင်စီတပ်ရဲ့တပ်မကိုကိုလက်အောက်ခံခမရ419မိနစ်20ကြာတိုက်ပွဲဖြစ်ပွားခဲ့ပြီးမိုင်းကောမြို့နယ်မှာတော့ခမရ159သုံးနိုင်နီးပါးကြဖြစ်ပွားခဲ့တာဖြစ်တယ်လို့ TNL ကပြောပါတယ်တိုက်ပွဲအတွင်းနှစ်ဖက်ထိခိုက်ဒဏ်ရာရတဲ့အခြေအနေကိုတော့မသိရဘူးလို့ဆိုပါတယ်လက်ရှိမှာတိုက်ပွဲဖြစ်ပွားနေတဲ့ဒေသမှာစစ်ရေးတင်းမာနေပြီးနှစ်ဖက်စလုံးကအခြေအနေကိုစောင့်ကြည့်နေတယ်လို့ဆိုပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့ပစ်ခတ်မှုတွေမှာအရတားထိခိုက်တာတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ10ရက်နေ့ကကျောင်းမင်းမြို့နယ်မိုင်းကောမြို့နယ်မှာဖြစ်ပွားခဲ့တဲ့စစ်ကောင်စီတပ်နဲ့တအောင်လူမျိုးရဲ့စစ်မတော် PSLF TNL ရဲ့တပ်တို့ကြားကတိုက်ပွဲတွင်ကြာခဏနေရောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ထိခိုက်ဒဏ်ရာရရှိသူတွေဟာမိုင်းကောမြို့နယ်နှံ့တွေကျေးရွာကဒေသခံနေရောက်ဖြစ်ပြီးသူတို့နေရောက်ဟာကျောင်းမင်းမရွာဘက်ကိုပြန်လာချိန်တစ်ဖက်ခြံကျောလမ်းမှာနေရောက်ကြမိုင်းချပြီးဒဏ်ရာရရှိခဲ့ကြတာဖြစ်ပါတယ်။ထိခိုက်ဒဏ်ရာရရှိခဲ့သူနေရောက်ဟာခြေထောက်နဲ့ပိုက်တွေမှာမိုင်းစာတွေချိမှန်ချပြီးလက်ရှိမှာလုံခြုံတဲ့နေရာမှာစေကူကြမှုခံယူနေရတယ်လို့ဒီဆက်တူတွေကဆိုပါတယ်။ကြာပြင်ကျွန်းလိုက်လာစီးရင်နေအဲ့ဒီနေမှာပဲရှမ်းပြည်နယ်မြောက်ပိုင်းကုခိုင်မြို့နယ်ချင်းမှာစစ်တပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောင့်အရတားပြည်သူတွေထိခိုက်ဒဏ်ရာရရှိခဲ့ကြပါတယ်။စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်မယူလေးကနေကုခိုင်ဘက်ကိုဆိုင်ကင်းနဲ့လာတဲ့အမျိုးသမီးတယောက်လက်နက်ကြီးကြီးစပေါမှာချိမှန်ခဲ့ပြီးလက်ရှိမှာကုခိုင်စေးယုံမှာစေကူတမှုခံယူနေရတယ်လို့ဒေတာခန်တွေကပြောပါတယ်ကြအပြင်ပြခဲ့တဲ့ကျွန်းလိုင်လာကိုရဲ့နေ့ကလေနဖက်ကနားမှာဖြစ်ပွားခဲ့တဲ့ KIA နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွင်အိမ်မှာနေနေတဲ့အမျိုးသမီးနှစ်ယောက်ကိုလက်နက်ကြီးကြီးစချိမှတ်ခဲ့ပြီးမူစီဆေးရုံကိုပူဆောင်ခဲ့တယ်လို့သိရပါတယ်။အဲ့ဒီလက်နက်ကြီးကိုစစ်ကောင်စီတပ်ကပစ်ခတ်ကြလို့လေဒေတာခံတွေကဆိုပါတယ်။ကချင်ပြည်နယ်တနိုင်းလီတို့လမ်းပေါ်မှာရှိတဲ့စတုစုချေးရွာကဒေတာခန်9ယောက်ကိုပြည်သူ့စစ်အဖွဲ့ကဖမ်းဆီးသွားခဲ့ပါတယ်။ဝါရဇုပြည်သူ့စစ်အဖွဲ့ခေါင်းဆောင်ဦးမင်းစင်တဲ့ရဲ့နေအိမ်နဲ့တက်စကန်3ခုကို KIA ကဇူလိုင်လ10ရက်နေ့မနေ့ပိုင်းကဝင်ရောက်ပစ်ခတ်ခဲ့တဲ့နောက်ပိုင်းမှာဒေသခံ9ယောက်အဖမ်းခံလိုက်ရတာဖြစ်ပါတယ်။ပြည်သူ့စစ်အဖွဲ့နဲ့ပတ်သက်တဲ့သတင်းချက်လက်တွေကို KIA ကိုသတင်းပေးတဲ့ဆိုတဲ့ဆွဆွဲချက်နဲ့ဖမ်းဆီးသွားတာလို့ဒေသခံတွေကပြောပါတယ်။ဖမ်းဆီးခံထားရသူတွေထဲမှာအမျိုးသမီးတွေလည်းပါဝင်တယ်လို့ဒေသခံတွေကပြောပေမဲ့ဘသူတွေဆိုတာကတော့အတိအကျအတိမပြုနိုင်ပါဘူး။ဖမ်းဆီးခံထားရသူတွေထဲကတချို့ကိုပုံမှန်905ကနဲ့တရားစွဲဖို့လုပ်နေကြပြီးစံပြကျွေးရမှာရှိတဲ့ပြည်သူ့စစ်အဖွဲ့ရဲ့တက်စကန်ထဲမှာဖမ်းဆီးထိန်းသိမ်းထားတယ်လို့ဆိုပါရယ်တိုက်ပွဲဖြစ်ပွားတဲ့နေ့က
KIA တပ်ဖွဲ့တယောက်လည်းဖမ်းဆီးခံထားရတယ်လို့ဒေသခံတွေကပြောပါတယ်။ဘေးခိုင်ပလောမြို့နယ်မင်းထိန်ကျေးရွာမှာရွာသားတယောက်မိုင်းနေမိပြီးကုခန္ဓာအောက်ပိုင်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။မိုင်းနေမိသူဟာအသက်50အရွယ်ဦးကလားစုသူဖြစ်ပြီးဇွန်လ9ရက်နေ့ညနေ3နာရီအချိန်လောက်မှာဥယျာဉ်ခြံထဲကိုသွားလာနေတော့မိုင်းနေမိခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့ဘေးဆေးရုံမှာဆေးကုသမှုခံယူနေပြီးကြံရပြင်းထန်တဲ့အတွက်ခြေတစ်ဖက်ဖျက်ရမယ့်အခြေအနေဖြစ်နေတယ်လို့လေရွာသားတွေကပြောပါတယ်။မြင်းတင်ကြီးရွာခြေကိုစစ်ကောင်စီစက်တွေကမကြာခဏစစ်ကြောင်းထိုးလေရှိပြီးပြည်သူ့ကောက်ွေရဲ့စက်တွေကလည်းကြီးရွာဘက်ကိုလာတာတွေရှိတဲ့အတွက်ချစ်တွေ့တိုက်ပွဲတွေမကြာခဏဖြစ်ပွားစက်တွေလို့ဒေတာခန်တွေကဆိုပါတယ်။စစ်ကောင်စီစက်ကဒေတာခန်တွေတွာလာလုကင်နေတဲ့နေရာတွေဥယျာဉ်ခြံတွေနားမှာမြေမြုံမိုင်းထောင်တာတွေလှုပ်လေရှိပြီးပြည်သူ့ကောက်ွေရဲ့စက်ဖွဲ့တွေကတော့ဒေတာခန်တွေတွာလာနေတဲ့နေရာတွေနဲ့ဥယျာဉ်ခြံတွေမှာမြေမြုံမိုင်းထောင်တာတွေမလုံကြဘူးလို့ဒေတာခန်တွေကပြောပါတယ်။ဒါပေမဲ့အခုမြေမြုံမိုင်းကိုတော့ဘေးအဖွက်ကထောင်ချတဲ့မြေမြုံမိုင်းဖြစ်တယ်ဆိုတာကိုမသိရပါဘူး။ပလောမြို့နယ်ချင်းမှာစစ်ကောင်စီစက်ကတိုက်ပွဲဖြစ်ပွားတာတွေမရှိဘဲလက်နက်ကြီးတွေနဲ့ရန်ကြံပစ်ခတ်တာတွေကြောင့်ဒေတာခန်တွေကြီးစားချိမှန်တဲ့ရာတွေဖြစ်စဉ်တွေအပြင်မြေမြုံမိုင်းနစ်မိတာတွေကြောင့်မကြာခဏချိခိုက်သေးဆုံးမှုတွေလည်းရှိနေပါတယ်။ခုဆက်ပြီးတည်တင်းပိပုချက်ကိုကြားကြရမှာပါ။ချိုင်းဂရီနေနေဆက်မှရှိတဲ့စပေးရှောင်းစခန်းတစ်ခုကိုစစ်ကောင်စီစက်ကလေရင်နဲ့ပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်စပေးရှောင်းတယောက်တေဆုံးပြီးနှစ်ယောက်ချစ်ခဲ့တန်ရာရရှိခဲ့တဲ့အပြင်အဆောက်အုံတွေလည်းချိမှန်ပစ္စည်းခဲ့ပါတယ်။ဒီအကြောင်းကိုကိုစိုးပြီးရတင်ဆက်ထားပါတယ်။ချိုင်းဂရီနေနေဆက်မှရှိတဲ့စပေးရှောင်းစခန်းတဲကိုမနေ့ကမနေ့လင်းအားကြီးတနင်္လာမှာစစ်ကောင်စီတပ်ကလေရင်နဲ့ပုံကျဲခဲ့တဲ့အတွက်လူထိခိုက်တေဆုံးခဲ့ရတာလို့ကရင်မျိုးသားတိုးတက်ပါတီ KNBB အတွင်းမှုနဲ့ဦးအောင်ဆန်းမြေကပြောပါတယ်။မနေ့တနအီကျော်လောက်မှဘုံကျက်ပါ၄ချိန်နေတာ။အဲ့ဒါကျွန်တော်တို့စတင်ကြောင်းတကြောင်းရယ်စီကန်းတစ်လုံးရယ်နောက်ဖျားကြောင်းတစ်လုံးရယ်နောက်လူနေတစ်ချွတ်ပျက်စီးသွားတော့ပေါ့။ဒါအပြင်ကိုကျွန်တော်တို့ဒီလူတူဦးပေါ့နော်။အဲ့ဒါဆိုရှစ်ဆောင်တူသုံးသွားတယ်။နောက်မှရက်သားနှစ်ဦးတန်ရသွားတယ်ပေါ့။စစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်ခဲ့တဲ့စစ်ဘေးရှောင်စခန်းမှာလူဦးရေ 9,000 ကျော်ရှိပြီးစစ်ဘေးရှောင်တွေကဘေးလို့ရကိုတိမ်းရှောင်နေရပါတယ်။ဒါအပြင်ဖားဆောင်မြို့နယ်ထဲကနေရာတစ်ခုကိုလည်းစစ်ကောင်စီတပ်ကဇူလိုင်လ17ရက်နေ့ညကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့အသက်17နှစ်အရွယ်ကလေးငယ်တစ်ယောက်တည်ဆုံးခဲ့ရတယ်လို့အဆောက်အုံတွေလည်းထိမှန်ပျက်စီးခဲ့တယ်လို့ဦးအောင်ဆန်းမြေကဆက်ပြောပါတယ်။အဲမင်းညက17နှစ်လောက်မှာပေါ့အဲ့ဒါကြောက်စူးမှလေရင်3ကြီးနဲ့လာကျဲတာအဲကျတော့အဲ့မှာလေဖျားကြောင်တလုံးနဲ့နေကိုလုံးတော့ဒါကခိခိုက်ပျက်စီးသွားတယ်။နောက်မှ17နှစ်အရွယ်ယောက်ျားလေးတူဦးပေါ့နော်တည်သွားတော့ပေါ့အဲ့မှာလေခုရဲ့ပိုင်းတွင်စစ်ကောင်စီတပ်ကထိုင်းဂရီနီနယ်စပ်တကျော်မှလေပြန်ဝဲတာတွေနေ့တိုင်းလုပ်နေတဲ့အပြင်လူထုတွေနေထိုင်တဲ့နေရာတွေကိုဥတီပြီးဘုံကျဲတိုက်ခိုက်တာတွေလုပ်နေတယ်လို့ KNPP ကဆိုပါတယ်။ဒါကြောင့်နိုင်ငံတကာအနေနဲ့လူထုကိုဥတီတိုက်ခိုက်နေတဲ့စစ်ကောင်စီတပ်ကိုအပြစ်ပေးအရေးယူနိုင်အောင်တက်ဆိုင်ရအင်အားစုတွေနဲ့ပူးပေါင်းလှုပ်ဆောင်ဖို့လိုအပ်တယ်လို့ဦးအောင်ဆန်းမြင့်ကဆက်ပြောပါတယ်။မနေ့ကပြည့်တယ်ပဲကြည့်လို့ရှိရင်ဖျားเจ้าနေစာတင်เจ้าနေပဲတက်တက်ဆဲချတာပဲပေါ့နော်။ပြည့်တယ်ဒီမှာအလားတူကသာတိတာပဲပေါ့အရသားကိုတိုက်ခဲ့လို့မှအာတိခတ်တိုက်ခိုက်တယ်ပေါ့လေ။ဆီယနာသိမ်းပြီးနောက်စေရေးပဏိပခတွေဖြစ်နေတဲ့နေရာတိုင်းမှာစစ်ကောင်စီတပ်ကလေเจ้าတိုက်ခိုက်မှုတွေကိုကြဲကြဲပြန့်ပြန့်လှုပ်ဆောင်လာခဲ့ပါတယ်။ဒီလိုလှုပ်ဆောင်ရမှာစေရေးပြင်မဲ့ရက်သားပြည့်မဲ့မခွဲခြားပဲလှုပ်ဆောင်နေတဲ့အတွက်စည်ရေးပဏိပခကြားကပြည်သူတွေဟာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုအတွင်းထိမှန်သိဆုံးခဲ့ရတယ်လို့တချို့ကနေရဒေသကိုစွန့်ပြီးထွက်ပြေးတိမ်းရှောင်နေရပါတယ်။ဒီနေ့တင်းစစ်စင်ကိုဒီမာဘီယန်နာမှာဖြစ်ပါရရှင်။တိုင်းသားဒေသတွေထဲကဖြစ်ပျက်တဲ့ဆက်ဆက်တဲ့တင်းတွေကိုတင်းနစ်မီဒီယာကွန်ရက်ဝင်းကြော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တင်းနစ်မီဒီယာကွန်ရက်တင်းချန်နာရဲ့ပိုကတ်ဆူလင်ချက်တူကိုနားဆင်နေကြတဲ့မြပပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။